အလုံးမမင်္ဂလာပါကိုရီးယား channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေဒီလောင်ခံရပြီဆိုရင်6000လက်ပတ်ကိုသတိရလိုက်ပါဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်6000လက်ပတ်ဆိုတာကျွန်တော်အသားရည်အတွက်တော့နှစ်စီးတပါးပါပဲအလုံးပတ်တွေလည်းသုံးနိုင်တယ်လို့ဝတ်ချံအမာရွတ်ဒန်ယာရာသီအကူပြောင်းမှာဖြစ်တဲ့ရေပြားပြဿနာတွေအပြင်ဒီလောင်ခံရလို့ပြည့်စည်နေတဲ့အသားရည်တွေကိုပြန်လည်ကုသပေးတဲ့နေရာမှာလည်းအသုံးဝင်ပါတယ်သူ့မှာပေါင်းတဲ့ဂျယ်နှစ်ကအသားရည်ကိုအိမ်မစေပြီးအသားရည်ကိုကြည်လင်ဝင်ပလာစေပါတယ်တတိယပိုးတွေကိုလည်းတက်ထုတ်ပေးနိုင်လို့မလိုလားအပ်တဲ့အဖုပိတ်တွေဖြစ်လာမှာကိုလည်းတွေးပူစရာမလိုတော့ပါဘူး။နေလောင်ခန်းတဲ့အသားရည်အတွက်အသုံးပြုပုံကတော့ကန့်ညိသွားလို့တနေ့ကနေဘူးစားလုံးပြီးပြန်လာတာပြင်မနေဘူးမရှောင်မိုးရမရှောင်သွားပြီးသွားလို့အိမ်မရောက်ပြီးဆိုရင်အသားကနေရပြီးဆက်ပြင်းပြင်းဖြစ်တာထိလိုက်တာနဲ့အသားကပူချစ်နေတာနေလောင်ခန်းများသွားတဲ့အချိန်ဆိုရင်ရည်ကြည်ဘူးတွေထွက်လာတာအေးပြရရရနာတွေပါဖြစ်လာနိုင်ပါတယ်။ရှောင်းလက်ပဲ့ရအနည်းငယ်ကနေလောင်ခန်းရပြီးကြံခဲ့တဲ့လက္ခဏာတွေကိုတက်တာစေသလိုတက်စီသွားတဲ့အသားရည်ကိုလည်းပြန်လည်ပြုပြင်ပေးပါတယ်။ရေပြားဆဲအောင်တွေကိုကွာကျစေပြီးဆဲသစ်တွေအလင်းမြန်ပြန်ထွက်လာစေဖို့ငကိုအသားရည်အတိုင်းကိုပြန်ရအောင်ကူညီပေးပါတယ်။ဘဝကရတဲ့ရှားသောလက်ပတ်ဖြစ်စေ၊ရှားသောလက်ပတ်မှာပါဝင်တဲ့အသားရည်ထိန်ပစ္စည်းကဖြစ်စေ၊ရေခဲသစ်တာတို့မို့အင်းမြရဲ့နေရာမှာတင်ထားပြီးမှအသုံးပြုတာပိုကောင်းပါတယ်။နံပါတ်၁ကိုယ့်အိမ်မှာရှားသောလက်ပတ်ပင်စိုက်ထားတာရှိရင်တစ်ခါလောက်ချိုပြီးထွက်လာတဲ့အကြည်အောင်စိတ်ကက်ကက်ဂျယ်နှစ်တွေကိုနေလောင်ခန်းတဲ့အသားရည်တစ်ဝက်စဝိုင်းပုံစံလင်းပေးရမှာပါ။စမင်းလောက်နေရင်နော်ရည်ရင်စစ်ချလိုက်ရုံမှာပဲကိုကအပင်ဆက်မထားဘူးဆိုရင်နော်နေစရာဆိုင်တွေကနေဝယ်ပြီးအသုံးပြုလို့ရပါတယ်သတိထားဖို့ကလက်စက်စက်ရှောင်းလက်ပတ်ပင်တွေကိုပဲအသုံးပြုဖို့နဲ့မသုံးခင်ထဲမှာရေခဲတာတွေအိမ်နေအောင်အရင်ထားဖို့လိုပါတယ်နံပါတ်1ဒီဘက်ကအလကုံနဲ့တိုက်ရိုက်ထိန်းသိမ်းပစ္စည်းတွေမှာရှောင်းလက်ပတ်ပင်ကိုမဖြစ်မနေထည့်သွင်းလာကြပါဘူးကိုကသဘာဝတိုင်းလုပ်ဖို့အချိန်မပေးနိုင်ဘူးဆိုရင်ဒီပစ္စည်းတွေကိုဝယ်သွင်းလို့လည်းအဆင်ပြေပါတယ်အဓိကကတိုက်ရိုက်ကိုအစိုးရနဲ့ရေတက်ပြန်ဖြည့်ပေးဖို့အတွက်လိုရှင်းတော့မို့အစိုးရထိန်းခရင်တွေကိုအသုံးပေးရမှာပါလူတော်ပမာဏကိုဇရက်ထည့်ပြီးနေလောင်ခံရတဲ့နေရာတစ်ဝိုက်ကိုပပလေးလင်းပေးရမှာဖြစ်ပါတယ်။နံပါတ်3တဘာဝတက်ရတဲ့ရှားသောလက်ပတ်ကျဲကိုစားပေးလို့လည်းရပါတယ်။ရေပြအောင်ဆုံးလောင်မှာဖြစ်နေတဲ့ပူဆက်ပူလောင်ဖြစ်တာနေရတာကိုတက်တာစေပြီးကိုရင်းဘူးကိုအေးမြစေပါတယ်။ဗီတာမင်နဲ့အာဟာရဓာတ်တွေလည်းဖြည့်ပေးပါတယ်။ဒါပေမဲ့ရေပြပေါ်ရံမှာဖြစ်နေတဲ့လက္ခဏာကိုတော့တက်တာစေခြင်းမရှိပါဘူး။အကောင်းဆုံးကမစားခင်မှာရှားသောလက်ပတ်အခက်ကိုရေနဲ့သေချာပြောင်းစင်အောင်ဆေးရပါမယ်။ပြီးတော့မှလက်လက်ဆက်ဆက်ညှိပြီးစားရုံပါပဲ။ရှားသောလက်ပတ်ကိုနေအောင်တဲ့အတွက်ရေပေါ်အင်းင်းဆေးတွေဖြင့်သုံးစွဲကြပြီးတိမ်မြပြည့်ထန်တဲ့အခြေအနေမျိုးမှာအလယ်မြေဝေနာတက်တာစေဖို့ကူညီပေးနိုင်ပါတယ်တော်တော်လေးကိုပြည့်ထန်တဲ့အခြေအနေမှာဆိုတော့ဆရာဝန်နဲ့အရင်ပြသဖို့လိုအပ်ပါမယ်နေလောင်ခံထားရတဲ့နေရာတွေကိုရေကက်ကက်ပေးတာရေအေးချိုးပေးတာလုပ်ပေးပါနေလောင်ခံရတဲ့ရေပြကိုချောင်းချောင်းတုပ်ပြီးသွားရင်ချောင်းလက်ပတ်အနည်းဖြင့်လိမ့်ပေးပါပြီးတော့မှရင်းနှီးပြန်ဆေးပေးပါဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့နေလောင်ခံရပြီဆိုရင်ချောင်းလက်ပတ်ကိုတည်ရလိုက်ပါဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်